နော်ဆောဆောပါဟိုတော့ကကျွန်တော်ကကျုပ်ကိုအစင်းတော့ပြဖြစ်တဲ့အတွက်ညှိရင်ပေါ့နော်ဒီကောတော့ကျွန်တော်အဲ့လိုမလုပ်စားတော့ပါဘူးအခုကကျွန်တော်အိမ်မရောက်နေပါနော်အိမ်မရောက်နေဆိုတော့ကျုပ်ရေရောင်းကြီးကိုတောက်ထားပါနော်စီလေးနည်းနည်းရယ်စားလေးရယ်ပေါ့နော်ထည့်ပြီးတော့တောက်ထားပါနော်ကျုပ်နှလုံးဘဲဟုတ်တစ်လုံးပေါ့နော်ဒီမှာကတော့ကာချက်ကျုပ်ကာချက်တစ်လုံးပေါ့နော်ကျုပ်ကာချက်ဒါတော့ကျုပ်နဲ့ပြောင်းလို့တောက်ထားပါနော်ဒီတစ်ခါကျွန်တော်အစိမ်းစားတော့ညီရောကြတော့အဲ့လိုမစားပြဘူးနော်ဒီလိုစားကြပို့ပြီးတော့စားရတယ်ကောင်းတယ်မင်းကတော့စားကြည့်ပါနော်ဒါပြောင်းမှုကြီးကျုပ်စီရစားရတော့ကျွန်တော်ရှုံးလို့မထည့်တော့ဘူးဘယ်လိုဆိုရှုံးမကောင်းဘူးလားကျွန်တော်အငယ်တက်ကကြတော့ရေတက်ကိုဖြည့်ပြည့်အတွက်ဒီတက်လုံးတော့ကျွန်တော်စားတာအကိစ္စမရှိပါဘူးခုဘယ်လိုခါလာမဟုတ်ဘူးလေကျွန်တော်ကျမ်းမာနေညီညွတ်နေစားတော့ဟောပြဖြစ်တယ်ပြောင်း 好嘞，你们都不看了我的吗？快点的，这样的。要不然，结果拿来这个，这也啥也，你养不成，都来了，啥都写好了。ပထမတင်ပြုတ်လာပါတော့ပြုတ်လာမကြည့်တော့ငါကကြက်ပဲတောက်လို့ခါတယ်ဘာသာပြီးတော့ရင်းရင်းရှင်းပြောအောင်လို့ပါဒါပေမဲ့ကျုပ်ကတော့ဘဲဝတလုံးကျုံးကတစ်ခုတော့ကျင်ကြီးကတူတင်းနေတော့30လာကားတော့ကျမ်းမိတော့မသိဘူးစားဘာဖြစ်ကျွန်တော်လည်းကိုမျိုးတွေဖြစ်အောင်ဖိအောင်ကိုမျိုးသိမလားကိုမျိုးဒီလိုအမေကြီးတို့မသိတော့မှကိုမျိုးရှိရသွားပြီးလေးလာတော့ပါတယ်ဒီရောက်နေတာဒီဝင်စင်းတော့ဒီမှာရှိတယ်ဝင်ဖို့ကြားလိုက် Ahora comprendo. Conozco a la perfección el momento y la que me digan eso, no me des y no te... Mientras en el escudo permanezca al frente, yo seguiré peleando. Recuerda que soy el orgulloso príncipe de los Saiyajin, no puedo retractarme. Yo soy... Đây là chỉ ở đây mà sản ra nó rất là chỉ đồng chỉ là cái này thì sai của mình gì làm gì và các bạn chúng ta soi ra rồi đi rồi và biết là gì biết là rồi nào này anh đi rồi chúng ta rồi các bạn soi ra lấy gì lấy rồi dùng nó không được
တင်းတော့မဟုတ်ဘူးမကြက်ကြက်ပါဒါလေးတော့ဒီလိုပြီးရှယ်ကျုံးအောင်ကျွန်တော်လိုချင်တဲ့ပုံရအောင်ဆွဲကိုမျိုးဆွဲကိုမျိုးကြည့်ရင်တော့ကျွန်တော်ကိုမျိုးအားကြတယ်ကိုမျိုးရေကိုမျိုးမြင်ပါသေးတယ်ဒီနေ့လည်းအဆုံးတက်လာတော့ကျွန်တော်ရှင်တို့အားပေးကြပါဦးကျွန်တော်တို့မြေတိုင်ရပါတယ်ကျွန်တော်ကိုယ်တိုင်လည်းညနေညောင်းရမယ်ကိုယ်ကလို့ဒီတော့ဘာအင်းရမ်းလဲရှယ်ပဲလို့ရှယ်လေးစက်ပြပါတယ်ကျွန်တော်ဗီဒီယိုတော့ဒီနေ့အားလုံးတယောက်ရှင်းနေတယ်